တကယ်တော့ United ကမှားပါဘူးအရန်ကြီးမျှော်လင့်နေတဲ့ခင်ဗျားတို့ကပဲမှားနေတာပါပရိသတ်များအားလုံးပဲမင်္ဂလာပါဗျာ United ဆိုတာအခွင့်အရေးတစ်ခုရလာပြီဆိုရင်လွဲချော်တက်တာကအခုတစ်ချိန်မှမဟုတ်ပါဘူးအရင်ကတည်းကလည်းဖြစ်နေတက်တာမို့ဒီချိန်မှာလည်း United အသင်းမမှားဘူးလို့ပဲဆိုရမှာပါတကယ်တော့ United ထက်မှားခဲ့တဲ့အရာကခင်ဗျားတို့ရဲ့မျှော်လင့်ချက်ကြီးတစ်ခုဖြစ်ပြီးဒီမျှော်လင့်ချက်ကြောင့်ခင်ဗျားတို့တွေအဆင်မပြေဖြစ်နေကြတာပါဒါကြောင့်ဘယ်ဟာကမှအများကြီးမမျှော်လင့်တာအကောင်းဆုံးပါပဲဘောမောက်ကိုအိမ်ခွင်းမှာတွေ့သည့်တိုင်အောင် United တို့အနိုင်မနိုင်ခဲ့ပဲတစ်ဖက်လေးကိုစီတေးကြခဲ့ပါတယ်United အတွက်နင်းနာဆရာကောင်းတဲ့ပွဲစဉ်ပွဲဖြစ်ခဲ့ပြီးဘောမောက်ကတော့ထုံးစံအတိုင်းပါပဲနောက်ပိုင်းနဲ့အပိုင်းခြားတွေမှာ Old Trafford လာရောက်က United အသင်းကိုအများနဲ့ဒုက္ခပေးနေကြအသင်းမှာအခုလည်းဒီပွဲစဉ်မှာနိုင်ရခဲ့တဲ့အသင်းက United အသင်းထက်ဘောမောက်အသင်းကိုပဲရေးချယ်သွားရမှာပါဒီပွဲနိုင်အဆင့်9နေရာရောက်ပြီးတော့ပိုင်တွက်ပြီးတော့လောင်းချေးတွေအပီဆွာခဲ့ကြတဲ့သူတွေလည်းခွက်ထိုးခွက်လန်နေဖြစ်ခဲ့ကြလိမ့်ပြီးနှစ်ချက်ကွက်မိပြီးအသင်းလည်းမနိုင်လောင်းချေးလည်းရှုံးဆိုတော့ United အသင်းကိုပါဆဲဆိုမိကြပြန်ပါလေရောတကယ်တော့ United အသင်းဟာဂျင်းနဲ့ကြက်တဲ့အခြေအနေတွေဆိုရင်အကောင်းဆုံးရုံးထွက်ပြလေးရှိပြီးပေါ့ပါနိုင်လောက်ပါတယ်ဆိုတဲ့ပွဲတွေကြရင်နိုင်ပွဲပြောက်ဆုံးနေရှိလာပါဒါတပွဲလည်းမဟုတ်နှစ်ပွဲလည်းမဟုတ်ခဲ့ပါဘူးဘောမောက်အသင်းကို၄ဂိုးစီတေးကြခဲ့တဲ့ပွဲစဉ်မှာ United လူမစုံဘူးဆိုတဲ့အကြောင်းပြချက်လည်းပြလို့မရပဲဒဏ်ရာကနေပြန်လဲတက်တာလာတဲ့ရှက်ကိုတော့အသင်းရဲ့အရန်ကစားသမားအဖြစ်ပါဝင်သွားခဲ့တာပါဒီပွဲအဆိုအဆုံးခြေစွမ်းတွေကိုပြသသွားခဲ့ကြတဲ့သူတွေကတော့အမ်ဘူမိုနဲ့ကိုသမဆန်နီလန်စပန်တို့လို့ဆိုရမှာဖြစ်ပြီးလက်စပန်ကတော့ကောင်းတဲ့ဆိုတဲ့လန်စပန်မျိုးကိုပြသသွားခဲ့တာပါတာမန်ပွဲစားချိန်တွေအတွင်းမှာလက်စမ်းကောင်းတွေတပြပြနိုင်ခဲ့ပေမဲ့အချိန်ပေါ်မှာသာသူမကောင်းခဲ့ရင် United အသင်းရှုံးလို့တော့ရပါတယ်။ဒါကြောင့်အပြည့်တင်နေကြအမ်ဝင်ဝင်ကြီးကိုတော့မှဒီပွဲတေကသူနဲ့လည်းမဆိုင်ပဲကစားတဲ့သူနဲ့လည်းဆိုင်တယ်လို့ပြောရမှာပါ။အကောင်းဆုံးလူစင်းနဲ့ဒီငိမ်ဆုံးကစားကွက်တစ်ခုကိုတည်ပေးခဲ့ပေမဲ့လည်းအဆုံးသက်ပိုင်းညံ့တာကြတော့အမ်မိုရီနဲ့လာလာမသက်ဆိုင်တော့ပါဘူး။ဒါကြောင့်အရေးပွဲစဉ်တွေက United မနိုင်ရင်အမ်မိုရီကိုသာဆဲဆိုကြလိမ့်ရှိပေမဲ့ဒီပွဲစဉ်မှာတော့အမ်မိုရီမမားခဲ့ဘူး။ဘာပဲနေပါ United လည်းမမားသလိုအမ်မိုရီလည်းမမားခဲ့ပါဘူး။တကယ်တမ်းမှားခဲ့တာကကိုသေးအကြောင်းသိပါလျက်သားနဲ့အများကြီးမျှော်လင့်ခဲ့တဲ့ခင်ဗျားတို့ကသာတကယ်ကိုအမှားကြီးမှားခဲ့မိတာပါဒါဆိုရင်တော့နောက်ပွဲတွေမှာအရန်ကြီးမျှော်လင့်ချက်မထားဘဲအားပေးတင်းတဲ့လောက်သာအားပေးတာကတင်းအတွက်အဆင်ပြေတယ်လို့ပဲအကြံပြုချင်ပါတယ်ဒီလိုမျိုးအားပေးခြင်းဟာခင်ဗျားတို့အတွက်အေဂျင့်စီမှာပါဗီဒီယိုလေးကဒီလောက်ပါပဲအဆုံးထိကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူတယောက်ချင်းတွေတိုင်းကိုကျေးဇူးထိုးပဲတင်ရှိပါရခင်ဗျာနောက်လာမယ့်ဗီဒီယိုတွေမှာပရိသတ်တွေနဲ့ပြန်လည်ဆုံစည်းချင်ပါတယ်